ရှင်ကုန်းကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့ပုတ်ပါတာမြို့သားဘုံမီဦးရင်ဖွင့်ဝဲခန်းနာကျင်းပတဲ့သတင်းဖြစ်ပါတယ်။ပုတ်ပါတာမြို့သားဘုံမီဦးရင်ဖွင့်ဝဲခန်းနာကိုမက်ရှလာ20ရက်နေ့နေ့ပိုင်းကကြဗရာမြို့နယ်ပုတ်ပါတာဦးရင်မှာကျင်းပခဲ့တယ်လို့သိရပါတယ်။အစပါဘုံမီဦးရင်ကီယိုပတ်ဟာဘုံမီအမွေနှင်များစီဝါမျိုးစုံမျိုးကွဲများယဉ်ကျေးမှုနဲ့ရှေးဟောင်းအမွေနှင်များဒေသထွက
ပညာပေးရေးဒေသခံပြည်သူများစဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ရေးအတွက်စနစ်တကျစီမံအုပ်ချုပ်ထားတဲ့နိုင်ငံစဉ်အရေးပါသောနေရာတစ်ခုဖြစ်ကြောင်းကိုတည်ရန်စာတမ်းနှင့်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းသူကပြောကြားကြောင်းသိရပါသည်။အလားတူပုဂ္ဂတအမျိုးသားဘုံမိဦးရင်ဟာကမ္ဘာအဆင့်ဘုံမိအဝေးနှင့်တမိုင်းကြောင်းရင်းကျေးမှုနှင့်ထူးခြားရှာပါသောစီဝ
ကမ္ဘာအဆင့်ဘူမိဥယျာဉ်သက်မှတ်ခံရရေးကိုအောင်မြင်စွာအကောင့်ထဲပေါ်နိုင်မှာဖြစ်ကြောင်းတို့ကိုပြောကြားပါရစေ။ပုတ်ပါတာမြို့သားဘူမိဥယျာဉ်ကိုဘူမိနေမည်59ခုနှစ်ဖွဲ့စည်းထားပြီးတော့တင်ရစာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနအနေဖြင့်နိုင်ငံဧရိယာရဲ့ဆေးရဂိုင်းနှုန်းကိုတဘာဝထိန်းသိမ်းရေးနေမည်များဖြစ်ဖွဲ့စည်းနိုင်ရေးစာဝန်လျှက်ရှိရာ။ယနေ့ချ
်